2024ခုနှစ်ထဲမှာဆိုရင်နေသားအလိုက်အကျိုးပေးတာလေးပြောမယ်2024ခုနှစ်အတွက်မှာဆိုတနင်္ဂနွေသားသမီးတွေဟာစနေသားသမီးတွေနဲ့တွဲဖန်လှုပ်ဆောင်ရင်အောင်မြင်နိုင်တဲ့စက်တူလုပ်လို့ရတယ်တနင်္ဂနွေသားသမီးတွေဟာတောက်ကြသားသမီးတွေနဲ့တွဲဖန်လှုပ်ရင်အောင်မြင်နိုင်တဲ့စီးပွားရေးကိုပြောတာနော်အိမ်တော်ရေးကိုပြောတာမဟုတ်ဘူးတနင်္ဂနွေသားသမီးတွေကစနေသားသမီးတွေနဲ့တွဲဖန်လှုပ်ရင်အောင်မြင်နိုင်တယ်အနေနဲ့သားသမီးတွေကတောက်ကြသားသမီးတွေနဲ့တွဲဖက်လို့ရင်အောင်မြင်နိုင်တယ်။အင်္ဂါတွေဟာကြာစာပရိသတ်သမီးတွေနဲ့တွဲဖက်လို့ရင်အောင်မြင်နိုင်တယ်။ဗုဒ္ဓဖူးသားသမီးတွေယာဟုသားသမီးတွေဟာဗုဒ္ဓဖူးသားသမီးတွေယာဟုသားသမီးတွေဟာဗုဒ္ဓဖူးယာဟုသားသမီးချင်းတွဲလို့ရင်အောင်မြင်နိုင်တယ်။ထို့တူပဲဗုဒ္ဓဖူးနဲ့ယာဟုယာဟုနဲ့ဗုဒ္ဓဖူးတွဲလို့ရင်လည်းအောင်မြင်နိုင်တယ်။ကြာစာပရိသတ်သမီးတွေကအင်္ဂါနဲ့တွဲလို့ရင်အောင်မြင်နိုင်တယ်။တောက်ကြသားသမီးတွေကလည်းတောက်ကြသားသမီးတွေကလည်းဗုဒ္ဓဖူးသားသမီးတွေနဲ့တွဲလို့ရင်အောင်မြင်နိုင်တဲ့စနေသားသမီးတွေကတနင်္ဂနွေနေ့နဲ့တွဲလို့ရင်အောင်မြင်နိုင်ပါတယ်အဆင်ပြေနိုင်တယ်အင်္ဂလိပ်လိုဆိုလို့ရှိရင်တော့ဆရာတို့2024ပေါ့2024ဆိုတော့နှစ်၃ညာနှစ်၄ပေါ့အားလုံးပေါင်းလိုက်ရင်နံပါတ်800ပါတယ်800ဆိုတဲ့သဘောဟာ800ကဏ္ဍဟာ Yahoo ပေါ့ဗမာလိုဆိုရင်တော့ Yahoo ဂျိုပေါ့ဒါပေမဲ့ Yahoo Joe ဆိုပေမဲ့2024ဆိုတဲ့ရှစ်ကနန်းစိုးမိုးထားခြင်းဟာ Justice တားတော့မှာဆို Justice ပေါ့ Justice ဆိုတော့ချိန်ခွင်ပေါ့အဲ့တော့ဆရာတို့ဖွင့်ွယ်ပြောရမယ်ဆိုလို့ရှိရင်2024ခုနှစ်ထဲမှာဆိုရင်ရှစ်ကနန်းဟာစနေဂျိုအားကြီးသောစိုးမိုးသောနှစ်ပေါ့အဲ့တော့2024ခုနှစ်အတွင်းမှာဆိုရင်အထူးသဖြင့်တနင်္လာစပြီးဗုဒ္ဓဖူးဆုံးတယ်ပေါ့အဲအင်းဟာစာပြီးပေါ်တော့ခုဆုံးတယ်အဲ justice ဆိုတော့အလုံးနှစ်ခွဖြစ်နေတဲ့သူတွေစိတ်နှစ်ခွဖြစ်နေတဲ့သူတွေကောင်းစွာတစ်ခုခုကိုဆုံးဖြတ်လှုပ်ဆောင်ကိုလှုပ်ဆောင်ရမယ်နှစ်ဖြစ်တယ်ဒါကိုလူပဲလှုပ်ရင်ကောင်းဟွာကိုပဲလှုပ်ရင်ကောင်းဒီဟာကိုပဲဆုံးဖြတ်ရင်ကောင်းဒါကိုပဲဆုံးဖြတ်ရင်ကောင်းဆိုတဲ့မိတ်ဆွေတွေလည်းဒီကာလမှာအဒီ2024ခုနှစ်မှာကောင်းစွာအပြည့်ပေါ်မယ်ဘုံကလနာအမှုကိစ္စဖြစ်နေသူတွေတောင်မှမပြီးဘူးဆိုရင်တော့ဒီကာလဟာမိမိတို့ပြက်ပြက်တသားအဖြစ်ပေါ်ရမယ်နှစ်မျိုးဖြစ်ပါတယ်အဲယာဟုရဲ့ဂျိုရဲ့သဘောမှာလဲကိုကျင်ကောင်းကမကောင်းကဟလာနှစ်ရှည်ဒုက္ခတွေ့မြီပဆိုတဲ့အတိုင်းပဲအရင်တော့ကကိုကကောင်းကျိုးတွေမလုပ်ခဲ့ဘဲနဲ့ဆိုးကျိုးတွေလုပ်ခဲ့တဲ့မိတ်ဆွေများကလည်းဒီနှစ်မှာဟောဆိုးကျိုးတွေလုပ်နေတယ်ဆိုရင်ဆိုးကျိုးမခံရသေးတဲ့သူတွေလည်းတည်ကြရတယ်မကောင်းတာတွေချိန်မှာလုပ်ခဲ့သမျှမကောင်းမှုတွေခံစားရမယ်နှစ်ဖြစ်ပြီးတော့ချိန်မှာကိုကကောင်းတာတွေလုပ်ပေမဲ့ကောင်းတာတွေမဖြစ်လာဘူးဆရာရဲ့လူတွေကိုကျမတလောက်ကောင်းတာလူတွေကကျမကပေါ့ဘာလို့မကောင်းတာလဲဆိုတော့မိတ်ဆွေတွေလည်းဒီနှစ်ဟာမိတ်ဆွေတို့အတွက်ကံကောင်းမှုတွေအစဉ်ပြေမှုတွေအားကြီးမှုတွေရရှိလာမယ်နှစ်ကိုရဲ့လုပ်ရက်ကိုကိုပြန်ခံစားတံပြန်အတုံးအလဲ့တူညီတော့တံပေါ်ရရှိမယ်နှစ်ဖြစ်ပါတယ်တခါ2024ပြောတာ2024မှာဆိုရင်အထူးသဖြင့် 2024ရဲ့သဘောတည်းမှာဆိုရင်အထူးသဖြင့်အရာရာကိုတုံဆိုင်တွေဝေပြီးတော့ဟောဒီဇိုင်းမှမမလုပ်ဖက်နဲ့ရေပေါ်စီနေတဲ့ပုံကူများတော့မအောင်မြင်နိုင်ဘူးပေါ့ဒါလေးကိုပဲလှုပ်လိုက်ဟိုကလေးကိုပဲလှုပ်လိုက်ဒါပေါင်းညာစားတွေပေါ့ဒါကဘယ်လိုပြောမလဲဆရာတို့အခေါ်ရပြောရင်ဟိုကလေးဆက်ဆက်ဒါလေးဆက်ဆက်ဆိုလို့ရှိရင်လမ်းပြောက်တက်တယ်တခုခုကိုလုပ်တဲ့အခါမှာလဲမစုံမနစ်နဲ့ရှေ့တိုးပြီးဆူဆူဆက်ဆိုင်လုပ်ရမယ်ကိုကအလုံးမမြဲအလုံးပြောင်းမယ်ဆိုရင်လဲပြောင်းပြီးတော့ပြောင်းတဲ့အလုံးမှာဆူဆူကောင်းကောင်းတုံးတိုက်တိုက်ကြာကြိုက်ကြိုက်လုပ်ရမယ်ဆိုလိုတာကဟိုဒါလေးကိုတော့ဆလိုက်ဩဥပမာပေါ့ဆရာတို့အခုဆိုရင် online မှာဆိုထွန်းရမ်းဖြစ်တယ်လीထွန်းရမ်းဖြစ်တော့တချို့ဆိုတက်တော့ရိုက်ကြမယ်ပေါ့ဥပမာပြောတာနော်ဥပမာပြောတာဘယ်သူပဲဝါမတိုက်ခိုက်ခြင်းစိတ်မရှိဘူးဒီထွန်းနောက်ကိုလိုက်တယ်ဒါမဲ့ဟိုဆရာတို့က online ဆိုတဲ့အတိုင်း different ကျသွားတဲ့အချိန်ကြလို့ရှိရင် popular ဖြစ်တိုင်းကျသွားတဲ့အချိန်နောက်ထပ် trend line နေတဲ့သူတွေအတွက်ကတေးကြတဲ့ဟိုစုပ်လဲစုစားလဲယူဖြစ်တယ်လို့နေရာရဖို့ခက်ခဲတယ်ဒါပေမဲ့ကိုကတော့ဒါကိုပဲဝါသနာပါတယ်ဒါကိုပဲလုံနေမယ်ဒါကိုပဲရိုက်နေမယ်ဆိုတဲ့မိတ်ဆွေများဒါကိုပဲတက်ဆိုင်မှတ်မှအာယုံစိုက်ပြီးလှုပ်ဆောင်လို့ရှိရင်2024ခုနှစ်မှာစွစွဆက်ဆက် concentration အားကောင်းတဲ့မိတ်ဆွေများအတွက်ကတော့အောင်မြင်မဲ့နှစ်နေအားရမဲ့နှစ်ပဲဖြစ်တယ်မျက်စိနဲ့မြင်သာအောင်ပြောရလို့ရှိရင်ဘုနာဆက်ဆက်ဒီနာဆက်ဆက်လှုပ်တဲ့မိတ်ဆွေများဒီနှစ်မှာလက်ပလာဖြစ်တတ်တယ်ထို့တူပဲ2024ခုနှစ်အတွင်းမှာအမှုကိစ္စငွေကြေးကိစ္စပြဿနာကိစ္စစိတ်နှက်ခွဖြစ်နေတာလေဒီနှစ်ဟာအဖြစ်ပေါ်ပြီးတော့
တိတိကျကျမိမိရရနဲ့ဘာကိုလှုပ်ရမလဲဆိုတာကိုအကောင်းဆုံးအဖြေပေးလိုက်မယ်ဆိုတော့ဒါကြောင့်မလို့2024ခုနှစ်မှာအတက်နိုင်ဆုံးကောင်းတာတွေဖြစ်ဖို့အတွက်ဆိုရင်ကောင်းကျင့်ကောင်းကြံမြဲမြံစွာကျင့်သုံးအပ်သောအရာတွေလုပ်မှသာကံကောင်းမယ်မကောင်းတာတွေလုပ်ရင်လည်းထို့အတူပဲမကောင်းတဲ့အရာတွေတံပြန်မကြောက်ခံရမယ်နဲ့နှခုကကံလေးကကောင်းနေလို့မကောင်းတာတွေလုပ်သမျှဟာဒီ2024မှာမကောင်းမှုတွေကျင်းသေးခံစားရပြီကောင်းတာတွေလုပ်ပြီးကောင်းကျိုးတွေမခံစားရသေးတဲ့မိတ်ဆွေတွေဟာ2024မှာကံကောင်းမှုတွေရဖို့ရရှိမယ်နဲ့စံစားခံစားရမယ်နဲ့လို့တတ်မှတ်လို့ရပါတယ်ထို့တူပဲ2024ခုနှစ်မှာအထူးသဖြင့်တနင်္လာသာသမီဗုဒ္ဓဖူးသာသမီထို့တူတနင်္လာသာသမီပုဒ္ဓဘုသာသမီဆနာလို့ပေါ့တောက်ကြသာသမီတွေဟာဘာကိုစလုပ်လို့အစမှာတော့ကိုယ်ကိုလိုလိုအတိုက်ခိုက်အပြိုင်ဆိုင်လေးတွေပေါ်လာတတ်တယ်တို့ရပြင်ဘာကိုလုပ်လို့ဆူဆူဆိုက်ဆိုက်နေတဆိုင်မှမလုပ်ဖို့လိုတယ်2024ခုနှစ်မှာဆိုရင်ဆရာတို့ဟိုဘယ်လိုပြောမလဲစိတ်ဆက်တာတွေဒေါသတွေနဲ့ဆုံးဖြတ်တာတွေဟောအရာရာဝုန်းတိုင်းပဲလှုပ်တာတွေမဆူဆက်မစင်ကျင်ပဲလှုပ်တာတွေဟုတ်ဟိုဒေါသအလျောက်အလိုအလျောက်လှုပ်ဆောင်တာတွေအတွက်တော့ညံ့ပါတယ်ဒါကြောင့်2024ခုနှစ်ဟာအဲတခုပဲညံ့တယ်ဒါကပါလဲဆိုတော့2024ခုနှစ်အတွင်းမှာနေရထိုင်ခင်းအပြောင်းလဲတွေလောက်ရတတ်တယ်ထို့အတူပဲနေရထိုင်ခင်းအပြောင်းလဲယာထုလုပ်ငန်းကင်ငန်းအပြောင်းလဲတွေလောက်ရတတ်တယ်ထို့အတူပဲ OA Champion အပြောင်းလဲတွေလောက်ရတတ်တယ်နိုင်ငံခြားခရီးသွားကိစ္စတွေလူငယ်တွေဟုတ်လားပြည်ပနိုင်ငံခြားခရီးသွား passport လုပ်ငန်း visa လုပ်ငန်းတိုင်းပြီးစနေကြိုအားဆိုးတာတဲ့အတွက်တပည့်လက်သားသာသမီပြည်ပနိုင်ငံခြားတိုင်းနှပါဖြစ်တဲ့အတွက်ဒီလိုအရာတွေကိုလုပ်မယ်ဆိုရင်တော့ဒါလေးကိုတော့အခုတရုတ်စာတင်လိုက်ခဏနေကိုရီးယားစာတင်လိုက်ခဏနေဂျပန်စာတင်လိုက်တင်တာမျိုးထက်ကိုတက်မြောက်လို့လေအရာတစ်ခုခုကိုကုံစင်အောင်တက်မြောက်ဖို့လိုတယ်တစ်ဖက်မှာ2024ခုနှစ်အတွင်းမှာအခွင့်အာဏာတွေပေါ်လာလိမ့်မယ်အခွင့်အထူးတွေပေါ်လာလိမ့်မယ်ကောင်းမှုတွေပေါ်လာလိမ့်မယ်ကိုယ့်ရဲ့ပညာရပ်အပေါ်မှာအသုံးချပြီးတော့တဆိုင်မှမှလုပ်တဲ့မိတ်ဆွေများနေရာရကိုရမယ်နေ့ဖြစ်ပါတယ်2024ခုနှစ်အတွင်းမှာဆိုရင်ဘာသာစကားသင်တန်းနေအကျိုးပေးတယ် online နဲ့ပတ်သက်ပြီးတော့လုပ်မလား online မှာ trend အရင်ဖြစ်တာမျိုးတွေဖြစ်တတ်တယ်ထို့တူပဲဘာသာရေးနဲ့ပတ်သက်ပြီးတော့တခုခုဆိုလို့ချင်းဘာသာရေးနဲ့ပတ်သက်ပြီးရှင်တွဲလောက်ရတာမျိုးတွေပိုကောင်းတယ်ဒါလေးကိုတော့အောင်မြင်ရင်ဒါလေးတော့လှူမယ်ဆိုတဲ့အရာမျိုးနေစဉ်ဖရာစာပဋ္ဌာန်းစာအုပ်ဘာသာရေးကိစ္စလေးတွေကိုလုတ်လိုက်လံဆောင်ရွက်လုတ်ဆောင်တာကတိတ်ပြီးကောင်းတယ်။ဒါအပြင်အလုံးမှာစိတ်နှခွဖြစ်တာမျိုးလေးတွေလုပ်ငန်းကိန်းငန်းနဲ့ပတ်သက်ရင်ဟိုဟာကလုံရင်ကောင်းတာကိုလုပ်ရင်ကောင်းဆိုတလို့မျိုးဖြစ်တတ်တယ်။ဒါပေမဲ့2024မှာလူငယ်တွေဟာအင်မတန်မေတ္တာရေးစံပွင့်တတ်တဲ့အတွက်အသက်ငယ်ပဲသူတွေအိမ်တော်အဖြစ်များလာတတ်တယ်။သမီးစားတွေထားလာတတ်တယ်။လူငယ်တွေအရှိကျောင်းပညာရေးထက်အရှိရေးမေတ္တာရေးတွေမှာလူငယ်ကိစ္စအဝဝလေးတွေမှာစိတ်အပြောင်းလဲလေးတွေမြန်တက်တယ်ဒါလေးတွေလည်းတကယ်ယူဆိုင်ပေါ့ထို့အတူပဲမိတ်ဆွေတို့အနေနဲ့ဒီရက်2024ခုနှစ်အတွင်းမှာဆိုရင်ဟိုဆိုတော့ဟိုအဓိကအားဖြင့်တော့ဟိုအမှုကိစ္စယုံကိစ္စအာမခံကိစ္စကလနာကိစ္စအပူအဝတောကကိစ္စအဝဝတွေကိုကိုကလိုက်လံကူညီဆောင်ရွက်ဖြည့်ရှင်းတာမျိုးတွေအတတ်နိုင်ဆုံးစင်ကျင်ရမယ်ဖြစ်ပေါ်နေသောအမှုမပြီးမပြတ်သေးသောကိစ္စတွေမှာလည်းပြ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 နဲ့အောင်မြင်မယ်နှစ်လို့သတ်မှတ်လို့ရပါတယ်ထို့အတူပဲဆရာတို့ဒီ2024ခုနှစ်အတွင်းမှာဆိုလို့ချင်းဟုတ်ဘယ်လိုပြောမလဲဘယ်လိုအရာတွေအကျိုးပေးတယ်လဲဆိုတော့အထူးသဖြင့်စနေနံနေနဲ့ပတ်သက်တာတွေအကျိုးပေးတယ်တာသာဒဏ္ဍာပေါ့ဟုတ်နိုင်ငံခြားကိစ္စခရီးသွားကိစ္စဆိုရှယ်မီဒီယာအွန်လိုင်းကိစ္စTT ဖနက် online အဆရှိတဲ့ကိစ္စတွေတတ်ထုတူဖို့ရေးတွေဟုတ်လားရောင်းဝယ်ရေးတွေအကျိုးပေးတယ်ဒါအပြင်ဘာသာရေးဆိုင်ရာလေးတွေဟောနိုင်ငံခုံအဆရှိတဲ့အရာလေးတွေရောင်းလာဝယ်တာအကျိုးပေးတာပေါ့ဟို passport လုပ်ငန်းတွေ visa လုပ်ငန်းတွေဟောအဆရှိတာတွေတိုင်းခြားနယ်ခြားတွေအကျိုးပေးတယ်ငါကဘာလို့လို့အခက်အခဲပေါ်နေတဲ့မိတ်ဆွေများကတော့ဒီနှစ်ဟာဒေဝမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲအပြောင်းရွှေ့တွေပေါ်လာရင်မိတ်ဆွေတို့ကကံကောင်းမှုတွေအလုံးရင်းနဲ့ရရှိမဲ့နှစ်လို့ဆရာတို့သုံးသပ်လို့ရတာပေါ့ဘာသာရေးဆိုင်ရာကိစ္စတွေမိမိတို့ပဋ္ဌာန်းစာအုပ်ပဋ္ဌဟိုဓမ္မစာအုပ်တွေမိမိတို့ရဲ့ဘာသာရဲ့ဟိုကောင်းကျိုးဖြစ်စေတဲ့စာအုပ်လေးတွေကိုလက်ကမ်းစာအုပ်လေးတွေကိုကန်စတာညံ့တဲ့အခါမှာလူတန်းပေးကန်းစွန့်ကျဲတာမျိုးတွေဟာ2024ခုနှစ်အတွင်းမှာတိတ်ကိုကံကောင်းပြီးတော့အကျိုးပေးတယ်။ရောင်းဝယ်မှုလုပ်ငန်းတွေအကျိုးပေးတယ်။ရွှေစည်းနဲ့ပတ်သက်လို့ရှိရင်ရွှေစည်းတို့
နော်ရောင်းဝယ်မှုတော့တမိုးရှိတဲ့ယတနာစင်ကြောက်အဆရှိတဲ့အရာမျိုးလေးတွေဟာဇင်းနှုန်းတစ်ခုမှာပုံမှန်တည်ငြိမ်စွာဖြစ်လာမယ်တို့ရတွင်ဟိုပြပအသွားများလာမယ်ခကြီးထွက်အသွားများလာမယ်ဒါအပြင်ပြဟိုပညာရေးနဲ့ပတ်သက်လာလို့ရှိရင်လူငယ်တွေဟာဟိုမိမိတို့အနေနဲ့ဖြစ်ရှင်တာတဲ့ဖြစ်တင်တာတွေဖြစ်ရှင်တာတွေကိုအာပြုဆန္ဒပြုလာမယ်တို့အပြင်မှာတစ်ဖက်မှာလည်းတိုးတက်လာရင်တစ်ဖက်ကဆုတ်ယွတ်လာတဲ့ဘောဖြစ်တဲ့အတွက် social media မှာလည်းဟိုဟိုဆရာတို့ဒီ2023မှာဆိုရင်တော့အရင် trend နေများတယ်2024ခုနှစ်ပိုင်းဆို trend နေများတက်တယ်ထို့အတူပဲရာသီဥတုဆိုင်ရာလေးတွေအနေငယ်လေးအကူအပြောင်းကာလာလေးတွေဖြစ်တတ်တဲ့အတွက်ယောဂအသစ်ဆန်းတွေယောဂဆန်းတွေယောဂအသစ်တွေဖြစ်ပေါ်လာတာမျိုးလေးတွေလေနဲ့ပတ်သက်တဲ့လေဥပမာပေါ့မဖြစ်ပါစေနဲ့ပေါ့လေနဲ့ပတ်သက်တာလေးတွေကိုဂယုဆိုင်မယ်စနေကျွဲလွမ်းမှုမှုတက်ဆိုင်ထားတဲ့အတွက်မီးနဲ့ပတ်သက်တာတွေလက်စစ်ပစ္စည်းနဲ့ပတ်သက်တာတွေအရာဒီလေးဖြစ်တတ်တဲ့ယောဂလက္ခဏာလေးတွေကိုတော့အထူးသဖြင့်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်တယ်အဖြစ်ပေါ်တတ်တဲ့အခြေအနေတွေဒါအပြင်နောက်တစ်ခုကဒီ2024ခုနှစ်ဟာမိတ်ဆွေရဲ့ဘဝတခြားကိုကောင်းတာတွေလုပ်ခဲ့သလားကောင်းတာတွေလုပ်ခဲ့ရင်တခြားတဲ့ကောင်းကျိုးကိုခံစားရမယ်ဒါကြောင့်ဆရာတို့လောကီပညာအရာပြောရရင်တော့ဓာတ်စကားနဲ့စကားနဲ့ပြောရရင်တော့ကောင်းတာလို့ရင်ကောင်းတာဖြစ်မယ်စိတ်သာရှာဝိစာမမယ်ဆိုတဲ့နှစ်ပဲဒါကြောင့်မလို့စိတ်သာရှာဝိစာမမယ်ထို့အတူပဲဟိုဘာသာရေးနဲ့ဟိုမိញမ်းပြီးတဲ့အခါနတ်တို့ဓာတ်တို့တိုက်တို့အဆရှိတဲ့အရာတွေဗေဒင်ဗေဒစံကြံတရုပ်ဆောင်အစုအခါအင်မတန်ကိုဟိုလူပြောများစရာအပြစ်တင်စရာဆိုရှယ်မီဒီယာနဲ့ပတ်သက်လို့ဟိုအနုပညာလောကနဲ့ပတ်သက်လို့ဒီလိုမျိုးတွေပေါ့ဟိုဟိုဘယ်လိုပြောမလဲဟိုခဏခဏကိစ္စရက်တွေပေါ်လာတတ်တယ်အဲဆရာပြောတာလွဲသွားရင်လည်းနားလည်ပြီးပါတခါပြောမှတက်လို့လူမျိုးကလည်းလူမျိုးကွဲဆိုတော့เนาะဆိုတော့နားလည်ပြီးဖို့လိုအပ်ပါတယ်လုပ်ငန်းကိစ္စနဲ့ပတ်သက်ရင်အသစ်စတင်လို့ဆောင်တဲ့သူတွေဟာပို့ပြီးတော့အေကံကိုအကျိုးပေးမှာဖြစ်တယ်ပြီးတော့အဲတစ်ဖက်မှာလည်းလူငယ်တွေအိမ်တော်အပြုများလာမယ်တစ်ဖက်မှာလည်းအစင်မပြေမှုတွေများလာမယ်အဲအိမ်တော်ကြီးမှာဆိုရင်လည်းအိမ်တော်ဘက်တဦးနဲ့တဦးတယောက်နဲ့တယောက်ညှိညှိနိုင်နိုင်မှာမလုပ်ရင်အဲဂျာသူဆွေမျိုးသားချင်းအိမ်တော်ကြီးမှာချုပ်တာတွေအိမ်တော်ကြီးနဲ့ပတ်သက်လို့နည်းနည်းလေးဟိုချီမငိမ့်တာတွေဟောဟိုအယုံအကြည်လွန်တဲ့ဘာသာရေးဆိုင်ရာဟိုနာမေးလိုက်ဒီနာမေးလိုက်တွေကြောင့်အန္တရာယ်များတာတွေဒီ2024ခုနှစ်အတွင်းမှာအထူးပြုဆရာမယ်ဘာသာရေးကိုအကြောင်းပြုအစွဲပြုပြီးတော့ယုံကြည်မှုကိုအပြောင်းပြုပြီးတော့အလင်ခံရတတ်တဲ့အတွက်ဒီ2024မှာ online social media မှာပေါ့အခုဆိုကြားနေရတာဘယ်ကနေပစ္စည်းပို့ထားပြီးပါညာဆိုပြီးတော့ပစံဘလောက်ပေးရမယ်လေးဆိုပြီးတော့အလင်ခံရတတ်တယ်မိမိမမြင်ဘူးတော့မတွေ့ဘူးတော့လူတွေကိုယုံကြည်ပြီးဆက်တူပေါင်းဆက်လုပ်တာမျိုးတွေအားနည်းတယ်သမီးရီစားထားတာမျိုးတွေအားစားဖူးစာပတ်စာလားအား social media နဲ့ပတ်သက်ပြီးတော့ထပ်မိမိတို့ face to face အကြောင်းကိုသိချလေ့လာပြီးမှထားတဲ့စနအပြေဟွားနေအပြက်ဖြစ်တတ်တဲ့အတွက်အပြော်ထားလိုက်ပြင်မဲ့မိမိရဲ့ဟိုအိမ်တော်ကြီးမှာလာပြီးထိခိုက်တာမျိုးတွေအစ်ထီအောင်ဖြစ်တတ်တယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့2024မှာအိမ်တော်ကြီးကိစ္စသမီးကြီးစားကြီးကိစ္စတွေမှာကိုမမြင်ဘူးတော့မထိတွေ့ဘူးတော့သူတွေကိုမယုံပါနဲ့2024ခုနှစ်အထက်မှာဆိုရင်အကောင်းဆုံးရည်ရည်ပဋ္ဌာန်းစာအုပ်ပရိသတ်စာအုပ်24ပဋ္ဌာန်းစာအုပ်တွေပရိသတ်စာအုပ်တွေမဟာသမယတုတ်တွေအစရှိတဲ့ဘာသာရေးဆောင်ရာကိစ္စလေးတွေကိုလက်ကမ်းဝေတာမျိုးလက်ကမ်းဖြန့်ဝေတာမျိုးကိစ္စလေးတွေအကျိုးပေးတယ်ဒါအပြင်ငားစာကျွေးတာမျိုးခိုးစာကျွေးတာမျိုးခွေးစာကျွေးတာမျိုးတွေအကျိုးပေးတယ်2024ခုနှစ်အတွင်းမှာစိုးမိုးထားတဲ့အရာတွေဟာခုနှစ်ကနန်းဖြစ်တဲ့အတွက်ခုနှစ်ခုစုံတဲ့အချိန်နဲ့ခုနှစ်ရက်နေလို့ခုနှစ်ရက်နေမှာခုနှစ်နာရီလို့ခုနှစ်ရောက်လို့စုပြီးလောက်တာမျိုးလေးတွေအတက်နိုင်ဆုံးမလုပ်ဖို့လိုအပ်တယ်ဒါအပြင်အနှက်ရောင်းတို့เนาะဟိုအနှက်ရောင်းတို့ဟိုပြီးတော့ခါကြတော့ဘယ်လိုပြောမလဲရွှင်ကြအနေနဲ့မိုးပြာရောင်းတို့အတက်နိုင်ဆုံးဆင်ကျင်ဖို့လိုအပ်တယ်တခုခုကိုလုပ်တဲ့အခါမှာလေဟိုပေါ့ဩငါငွေရှိလိုက်ရင်ဒီလောက်ပြန်ရမှာပဲဇာတို့ပွားလာစီမဲ့အရာမျိုးတွေမဖြစ်နိုင်ဘူးမအောင်မြင်နိုင်ဘူးစုတဲ့အခါမှာလေတဖြည်းဖြည်းတအီအီနဲ့အခြေကခိုင်ခိုင်နဲ့တည်ဆောက်မှရတယ်ဘဝကိုကံကပေးလာမှသာတည်မြဲပြီးတော့ညံနဲ့ပေါ့ဥပမာပေါ့ငါဒါလေးကိုရင်းနှီးလိုက်မယ်ထီထိုးလိုက်မယ်ဥပမာပေါ့ဘာလေးတော့လောင်းလိုက်မယ်တိတ်တရာလောင်းလိုက်မယ်ဒါကြီးနိုင်ရင်တော့တိန်900ဖြစ်သွားမယ်ဆိုပြီးတော့လောင်းလိုက်တာဒီဆုံရှုံကတက်တယ်မအောင်မြင်နိုင်ဘူးဘဝပြတ်တက်တယ်အလောင်းကစားပြောအပါဖြက်လန်းနီးနဲ့လိုက်တဲ့နီးလန်းနေမှာဘဲသူမဆိုညံ့နဲ့တအီအီတခုခုနဲ့အခြေခိုင်ခိုင်နဲ့ VS တအားတိဆောက်မှသာအောင်မြင်နိုင်မယ်နှစ်ဖြစ်တယ်။
ဒါကတော့မိတ်ဆွေတို့တီးဖို့အတွက်ဆရာက2024ရဲ့သဘောကိုဆရာကပြောပြတာဒါရောနဲ့ပတ်သက်ရင် justice လို့ခေါ်တဲ့ရှင်ကွင်းတရားမျှတမှုအမှန်အကန်ဆုံးဖြတ်နိုင်တယ်ပြီးတဲ့အခါကိုမိမိနေနဲ့ကိုယ့်ဘက်ကသာမှန်မစီဘာကိုလှုပ်လို့တုံဆိုင်တွေ့ဝင်နေကြမလို့ပဲနဲ့သာလှုပ်မအောင်မြင်ဘူးဆိုရင်ပူလာလိခံတယ်ကဲဒါကတော့ဆရာ2024ရဲ့သဘောတရားနဲ့ဖြစ်တဲ့အရှင်းလေးသဘောတရားလေးတွေကိုပြောတာ